ူးဆိုချင်ပါနဲ့ဒီချင်းကိုအာကျွန်တော်စုရတော်လို့တီးပေးတဲ့လက်ခုပ်တန်တွေရဲ့ကျွန်တော်စုပေးတဲ့ရွှေရဖယ်ရဲ့ကျေးဇူးများတင်ပါတယ်ဘာတချင်လို့ထင်လဲအရန်အေးတဲ့ချင်းမျိုးစုလို့ရှိရင်ကျွန်တော်တို့ဆောင်းချုံပြီးဆိုမယ်ထင်တယ်အရန်အေးလို့နေတော့ Okay ဆယ်Happy New Year. Tonight, Saturday, Tuesday, so much fun. ခါရင်းနေတယ်ဆိုရှင်မတော်လူအုပ်ချားတယ်မဟိုမိန်ကလေးတွေမမြင်ဘူးကျွန်တော်ဘာလို့လဲဆိုတော့အခုကျွန်တော်တို့ပြောင်းသွားပြီလေကျွန်တော်တို့နှလုံးသားရဲ့နှူးချမ်းတယ်ဆိုတော့အားလုံးပြောင်းပြတာပဲလားကျွန်တော်တို့လူရိုင်းတွေမပါပါဘူးလူဆိုးတွေတော့ရှိတယ်ဒေသတစ်ခုတော့ကျွန်တော်တို့လူဆိုးတွေဘယ်တော့မှမယုံပါဘူးဗျာHello!
ကျွန်တော်တို့ထမင်းကျွေးလက်ခုပ်တံတွေအတွက်ကျေးဇူးတင်ပါတယ်။